အားလုံးမင်္ဂလာပါ UK Mastery ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ Champion ပြည်သားတွေအားလုံးမင်္ဂလာပါ။ကျွန်တော်တို့ Saturday ရဲ့နောက်ဆုံးပွဲစဉ်အဖြစ် Manchester City အသင်းနဲ့ Crystal Palace ရဲ့ပွဲပေါ့လေ။ဒီပွဲကတော့ Crystal Palace ရဲ့ဆဟဘတ်မှာကံရတယ်။ဒါဒီပွဲဟာ Manchester City တို့ထင်တဲ့အတိုင်းတကယ်ကိုအကျိတ်နဲ့ကစားရတဲ့ပွဲဖြစ်တယ်။ပထမအကြော်တုံးက Etihad ကွင်းမှာ Crystal Palace က2ဂိုးသွင်းခဲ့သလိုတတိယဂိုးကိုလည်းသွင်းခဲ့ပြီးတော့ပါဒါဒန်လူကြီးကပယ်ဖြတ်လို့2ဂိုးတည်းဥဆောင်နေတာ Erling Haaland ရဲ့ hat-trick ဂိုးနဲ့ပဲ City က 4-2 နဲ့နိုင်ခဲ့တာဆို Crystal Palace က Manchester City ဒီဟာဒီမှာအဝေးကွင်းအားနေတာကိုကောင်းကောင်းအခွင့်အရေးယူပြီးတော့အထူးဖြင့်သူတို့ရဲ့ခံစစ်ပိုင်းကိုဒီနေ့တော်တော်ပိတ်ကစားတယ်ဒီနေ့ဘွားမှာ Crystal Palace က Zaha ပြန်ပါပြီးတော့ Zaha ကိုပုံမှန်သူကစားနေတဲ့ဘဲတောင်မှထပ်အထောက်မှထားပြီးတော့မှဘယ်ဘက်ချမ်းမှာ AU နဲ့ညာဘက်ချမ်းမှာတော့ဒါ Michael Olise ကိုထားတယ်စန်တာဘက်ကတော့ဒါသူတို့ Yogi Anderson ရဲ့ Guhi ရဲ့ပြီးတော့မှ Nathaniel Clyne နဲ့ Mitchell တို့ကစားပြီးတော့ Quinn လည်းက Lukonko ရဲ့တစ်ဖက်က Milovic တို့ကစားတာပေါ့လေဒီ Manchester City မှာတော့ Erling Haaland ကိုပဲအထောင်ထားပြီးတော့မှဒါ 4-2-3-1 ပေါ့လေတကယ်တော့ 4-2-3-1 ဆိုပေမဲ့ခန်းစစ်က3ယောက်ပဲဘာလို့ဆို John Stones က right back position ကနေအတွင်းကိုဝင်ကစားပြီးတော့ Ake ရဲ့ PDS ကအခန်းကြီးရဲ့တွဲပြီးတော့မှာကွင်းလယ်မှာဘာနာဒူဆီလ်ဗာနဲ့ဂွန်ဒိုဂန်ထားတယ်ရိုဒရီဂိုလေထူးထူးဆန်းဆန်းနေတဲ့ကေဗင်ဒေဘရိုင်းနာရောခိုင်ဝေါကာကိုအရန်ထားတာပြီးတော့ဒီဘာနာဒူဆီလ်ဗာရဲ့ဂျက်ဂရီလစ်ရဲ့ဖီလ်ဖိုတန်ရဲ့အထောင်တိုက်စင်မှုပဲဟာလန်ပေါ့စီးတီးကဒီနေ့ပွဲမှာတော့တစ်ဖက်သက်ဖိထားတယ်သူတို့ပိုဇီရှင်ရလေအများကြီးရအောင်ချန်စ်လုပ်နိုင်ခဲ့တယ်ဒါပေမဲ့ခရစ်စတယ်ပဲလစ်ရဲ့ခံစစ်ကြောင်းနဲ့ခရစ်စတယ်ပဲလစ်ရဲ့ဒီကိုယ်တော်ကိုချင်းချောက်နိုင်တဲ့အခွင့်အရေးအများကြီးမလုပ်နိုင်ခဲ့ဘူးစီးတီးကဘောလုံးကင်ထားတယ်ဒါပေမဲ့အများအပြားကဘယ်ဒီ forward passing တက်ဒီဘယ်လိုပြောမလဲဘယ်ညာပဲပြီးနေဘာလို့ဆိုတော့အဲ့ဒါ Crystal Palace ရဲ့ခံစစ်ကြောင်းက2 line 2 line ထပ်ထားတဲ့အခါသူတို့မှာ space လုံးဝမရှိဘူးတစ်ချက်တစ်ချက်လွတ်ထွက်သွားတဲ့အလုံးမျိုးကျွန်တော်ပထမပိုင်းမှာဆိုရင် Erling Haaland တစ်လုံးရတယ် now ဒီ Rodri တစ်လုံးရတယ်ကိုယ်တော်ဆေးသွားတယ် Quaita ဆေးသွားတယ် now ဒုတိယပိုင်းမှာဆို Haaland count တိုက်ခွင့်တစ်လုံးရယ်ဒီ Everest တလုံးရေဒါပေမဲ့ City ကိုလည်း chance အများကြီးမပေးဘူး City ကဘောလုံးကင်ထားတယ် Crystal Palace ကဒါအမှားကိုလုံးဝကိုအချိန်တိခံပြီးတော့အချိန်ပြည့် pressure ပေးတာပေါ့လေ Crystal Palace ဘက်ကကြည့်တဲ့အခါမှာဒီနေ့ပွဲမှာသူတို့အဓိက Crystal Palace ကအခု DR ဒီမှာပြဿနာပါလို့ဆိုတော့ဂိုးပေါက်မှာရုံးကန်နေရတဲ့အချက်ပဲဂိုးရဖို့တော်တော်လေးရုံးကန်ရတယ်တိုက်စစ်မှာ Crystal Palace ကအသင်းလိုက်ကစားဟန်နဲ့ဂိုးမရပဲ individual ပုံနေနဲ့ပဲဒီရာဒီမှာဂိုးရတဲ့ပုံစံတွေ့ရပြီးတော့ Vieira အသင်းကယုံကြည်မှုတော်တော်လေးပျောက်နေတယ်။အဲ့ဒီအချိန်မှာပဲ Crystal Palace ကဒီစပြီးတော့ Jordan EU ကိုအလဲကိုထည့်ပြီးတော့မှဘယ်ဘက်ချမ်းမှာ Zaha ကိုထည့်ပြီးတော့သူတို့တိုက်စစ်ဆင်ဖို့လုပ်တယ်။အဲ့လိုမျိုးနဲ့ပုံစံပျောက်နေတဲ့တန်းမှာမိနစ်80ကျော်ပေါ့လေစုစုပေါင်းမိနစ်88မိနစ်မှာဒီ Olise ရဲ့ Lise ရဲ့အမားပေါ့လေဂွန်ဒွန်ဂန်ကိုသွားထိလိုက်တာပေါ့လေဒီနေရာကဒါဘယ်လိုပြောမလဲဒီအရာက Manchester City clever ဖြစ်တာဗောလေတောင်းကံမို့ချက်ချင်းကန်တဲ့ချိန်မှာ Crystal Palace ကဒီ Lee Sey ကလုံးဝကိုစိုးရင်ပြီးတော့မှသွားတားနေနေမှာဒီသူ့ရဲ့ follow through လက်ထိသွားတဲ့အချိန်မှာသူ့ရဲ့ခြေောက်ကိုထိသွားတဲ့အချိန်မှာဒါ penalty ပေးလိုက်တာဗောလေဒါကတော့တိတ်ပြီးတော့ complete တက်ဆရာမလိုဘူးဒါပေမဲ့ဒီခါလေးကြာရင်ဘယ်လိုပြောမလဲတချို့တန်ယူကြီးတယောက်နဲ့တယောက်တော့မတူးဗောလေဒါပေမဲ့ဒါကတော့ဒီ Gundogan ကိုထိချက်ကတော့အရင်မပြင်းဘူးဒါပေမဲ့လေဘယ်လိုပြောမလဲအေရီယာထဲမှာဖောင်းကျူးလင်တာကတော့ဒါဘယ်လိုမလဲ clear ဖြစ်သွားတဲ့အခါမှာ Manchester City ကို penalty ရတယ်အဲ့ penalty ကိုပဲဒါဘယ်လိုမလဲ Erling Haaland တီးရင်ကန်သွားတယ်အဲ့မကန်ခင် penalty မကန်ခင်ဒီ Man City ကလူလဲဖို့လုပ်နေတာဘာကြောင့်လဲဆိုတော့သူတို့ကွင်းလယ်က Bernardo Silva ကဘောလုံးကင်ထားပြီးတော့ movement နေနဲ့ light ရွှေ့တယ်ညတောင်ဘက်မှာ John Stones တက်သွားတယ်ဘယ်ဘက်ချက်မှာ AK တက်သည့်တိုင်အောင် Palace ကကန်စစ် line ကိုလုံးဝမဖောက်နိုင်ဘူးနောက်တစ်ခုကညာတောက်ဘက်မှာသူတို့ cross တွေအချိန်ပေါင်းမြောင်မြောင်ဆိုရတယ်သူတို့ရဲ့ final and protect ကအားနေနေတာအဲ့ဒီအတွက်ကြောင့် Haaland လည်းလုံးဝမရတော့ Haaland ဆိုပထမပိုင်းမှာ chance ကတော်တော်နေတာဆိုတော့ဒုတိယပိုင်း Everest ဝင်လာတဲ့အခါမှာ Jewel attack ပုံစံဖြစ်တဲ့အချိန်ကစပြီးတော့ City ရဲ့ space နည်းနည်းပူရလာတယ် Crystal Palace နည်းနည်း open ဖြစ်လာတဲ့အချိန်မှာ penalty ရသွားတာပေါ့လေအဲ့ penalty ကိုဒါ Erling Haaland ကကန်သွင်းပြီးတော့ဒီနေ့ရာသီ Premier League ရဲ့28ဂိုးမြောက်တွင်ဂိုးကိုရယူသွားတယ်အဲ့တကူကပဲ Manchester City ကိုစပြီးတော့ဟောဖြစ်တာပေါ့လေပထမပိုင်းတော့က Phil Foden Jack Grealish ရဲ့အတိုက်စစ်အတွင်းမှာ Foden ထက် Jack Grealish ရှာဖြစ်တယ်ဒုတိယပိုင်းမှာနှစ်ယောက်စလုံးတောင်းပန်းလုံးဝတည်သွားပေမဲ့ City ကအလေကျော်ကိုပိုဖောက်လာတယ်ဒါပေမဲ့လည်း penalty ရသွားပြီးလို့ City အနိုင်ကိုရတဲ့အချိန်နောက် De Bruyne ဝင်လာအချိန်မှာ Palace ကစပြီးဖွင့်တော့ Palace ကထူးထူးခြားခြားဆိုလို့ဒီ area ထဲမှာ Zaha တစ်လုံးဆွဲထွက်သွားပြီးတော့ချပီးတစ်လုံးကလွှဲရင်
တိတ်မြန်မြန်ဆဆမရှိဘူးဆိုတော့ Crystal Palace ကိုတိုင်ကဒီကျွန်တော်ပြောလို့ပေါ့လေအခုဂိုးရနိုင်မဲ့ chance create ဖို့နေနေတာဒါသူတို့ဂိုးပေါက်ကန်သွင်းမှုဂိုးပေါက်မတည့်တာတို့ shot on target လုံးမရှိဒါ shot on target မရှိတာဒါ၃ဘွဲ့ရှိပြီ Crystal Palace ကဒီနေ့ဘွဲ့မှာအပါဝင် Manchester City တို့ကတကယ်ကိုခတ်ခဲတဲ့ဘွဲ့ဖြစ်တယ်တကယ်ကိုအရန်ကိုကြက်တဲဘာလို့ဆိုတော့ဒီလိုဘွဲ့မျိုးဟာအမြဲတမ်း tough game ပဲ Palace away ကခတ်တယ်ဒီကွင်းမှာလီဗာပူးတေးကြပြီးပြီ Manchester ဒီ Manchester United တေးကြပြီးပြီဒီကွင်းဟာသူတို့အတွက်တကယ်ကို tough game ဖြစ်ပေမဲ့ Manchester City အတွက်တစ်ချက်ပေါ့လေ Crystal Palace ရဲ့ one concentrate loss ဖြစ်သွားတာပေါ့လေတစ်ချက်လောက်အာရုံစုစိုက်မှုနည်းသွားတာကနေ City အတွက်အနိုင်ဖို့ဖြစ်သွားတယ် Manchester City အတွက်အနိုင်ကိုကတော့ Erling Haaland ပေါ့လေရက်ကန်28ဂိုးသွင်းလိုက်ပြီး Harry Kane ကသွင်းဂိုး20သွင်းထားပေမဲ့သူ့ရဲ့နောက်မှာ8ဂိုးအကွာကိုသူကထပ်ပြီးဖြတ်ထားတယ်လက်ရှိအခြေအနေအရ Manchester City တို့ကတကယ့်ကို tough game အနေနဲ့ဒီဘွဲကိုကျော်ဖြစ်နိုင်ပေါ့လေ City ကလာမဲ့ပွဲစဉ်မှာ Liverpool ကိုသူတို့ရဲ့အိမ်ကွင်းဖြစ်တဲ့ Etihad ကွင်းမှာခံရမယ်ဒါပေမဲ့လက်ရှိအခြေအနေအရ Manchester City ကဒီနိုင်ပွဲနဲ့အတူ Arsenal အသင်းကို pressure ပေးလိုက်ပြီဆိုတော့လက်ရှိအခြေအနေ Crystal Palace အသင်းအနေနဲ့တော့ဇက်တိုက်ပေါ့လေ Palace ကဒီပွဲပြီးတဲ့အခါမှာသူတို့က Arsenal ရဲ့ Emery ကွင်းကိုသွားခံရမယ်ဆိုတော့အခုလောလောဆယ်မှာ super sunday ပွဲတိုင်မှာ city ကသူ့လို့သူ့လို့ပြီးပြိုင်ဘက်ကို pressure ပေးတဲ့အချိန်အစောပိုင်းတုန်းက chelsea နိုင်နဲ့ spurs နိုင်ပြီးတဲ့အချိန်မှာ liverpool ကတော့ရှုံးပွဲတွေ့သွားတာပေါ့လေ guardiola အတွက်တကယ့်ကိုခက်ခဲတဲ့အချိန်တွေကနေ erling haaland ရဲ့ penalty နဲ့ပဲနိုင်ပွဲရရှိသွားခဲ့တာပေါ့လေပြည်သက်တည်နေတဲ့ဘလူးမြင်ကြလေဒီပွဲပေါ်နောက် man city ကရောနောက်ထပ် tough game တွေကြားထဲမှာတဖြည်းဖြည်းနဲ့ရလက်ကောက်အောင်ယူလာတဲ့ city အပေါ်ဘလူးမြင်လေ crystal palace နေနဲ့ရောဒီနေ့ပွဲပေါ်ဘာမြင်ကြောက်တယ်လို့ crystal palace ဘာမှမလုပ်ပြနိုင်ဘူး man city ဘယ်လိုပြောမလဲခက်ခဲတာတော့မှန်တယ်အနိုင်ရဖို့ထိုက်တယ်လို့ဆိုတော့ City ပဲရှိတာပေါ့လေဘာလို့ဆို short on target တလုံးမှမရှိတာ target လည်းမရှိဘူး short of target တော့မရှိဘူးဒါအဲ့လောက်ထိကို City က dominate လုပ်ထားတာပေါ့လေဒါ Haaland အတွက်28ဂိုးပြိုင်ပွဲဆိုပါ34ဂိုးတွင်းပြီးတော့ဂိုးအများဆုံးတွင်းသူမှလည်းထိတ်ဆုံးမှရှိနေပါတယ်အားလုံးကျေးဇူးတင်ပါတယ်အရေးတော်ပုံအောင်ရမည်